အားလုံးပဲမင်္ဂလာပါဆရာတင်မောင်မြင့်ဘာသာပြန်ထားတဲ့ဟကျင်ရဲ့ဝေကျင်မျောအပိုင်းခုနှစ်ကိုကျွန်တော်ဆက်လက်ဖတ်ပြပါမယ်ခင်ဗျာနောက်နှစ်နေတဲ့လင်းနဲ့ရှူတို့တရားရုံးတို့ရောက်လာကြပြန်သည်ဝူဂျီယာတို့မထွက်ခွာမီလင်းကရှူတို့ကိုအသေးချမ်းဆွေးနွေးသည်ကွာရှင်းပြီးသည့်တိုင်အောင်သူတို့တာအမိအတွက်ဒီအတိုင်းဆက်ပြီးတောင်းဝင်ယူသွားမှာဖြစ်ကြောင်းပြောတော့ရှူရုခေါင်းငိမ့်သည်မြို့တွင်သူ့အိုးသူ့အိမ်နှင့်နေခြင်းပြီးဖြစ်ကြောင်းပြောဖို့လဲရှူရုသဘောတူသည်တရားသူကြီးကိုသူတို့တနားရီစောင့်ကြရသည်ဒီတရားသူကြီးကရဲဘက်မှယာတုတက်ပြီးရောက်လာခြင်းဖြစ်သည်ဂုတ်သားမရှိလောက်အောင်ဝဖိနေသည့်လူကြီးဖြစ်၏တရေကလေးထိုင်တွင်ထိုင်ချပြီးလင်းတို့လင်းများကိုဆွေကြည့်လိုက်သည်မျက်စိတစ်ဖက်မှိတ်ပြီးတစ်ဖက်ကိုဖွင့်လျက်တနှက်ချိန်သလိုလှမ်းကြည့်နေခြင်းဖြစ်မျက်နှာကြီးအစီပြန်ပြီးဖောင်းကားနေပုံကိုကြည့်ပြီးလင်းငန်းပြူရပုံချောင်းမှဥတီဘွားရုပ်ကြီးကိုသွားသတိရလိုက်သည်လင်းကိုလက်ညှိုးထိုးပြီးအမိန့်ပေးလိုက်သည်ကဲပြောလေးစားအပ်ပါတော့တရားသူကြီးမင်းခင်ဗျာတရားရုံးတော်ကိုကျွန်တော်တို့ဒီနေ့ရောက်လာရတာကတော့ကျွန်တော်ဇနီးနဲ့ကွာရှင်းခွင့်ပေးဖို့ကိစ္စပါပဲကျွန်တော်တို့နှစ်ယောက်ဟာတန်ရုံးစင်မရှိတော့တာကြပါပြီလက်ထက်ထိမ်မြခြင်းဥပဒေမှာဆိုထားတာကလည်းနိုင်ငံတိုင်းသည်လင်ကဖြစ်စေမယားကဖြစ်စေတရားသူကြီးကကြားဖြတ်သည်ဒီမဲ့တစိတ်တတိတစ်ခုပေးပြရစေတရားဥပဒေကအိမ်တော်ရှိလင်ယောက်ကြားတိုင်းလို့ဆိုထားဦးနော်ကဲဆက်ပြောပါဟုတ်ကဲ့ပါကျွန်တော်သဘောပေါက်ပါတယ်ရဲဘော်တရားသူကြီးမင်းခင်ဗျကျွန်တော်တို့လင်များနှစ်ယောက်သလုံးလမ်းခွဲဖို့သဘောတူပြီးသားပါအကွာရှင်းပြီးတဲ့နောက်မှာလဲကျွန်တော်ကတားမိနှစ်ယောက်အတွက်စောင့်ဝတ်နေရေးဆက်ပြီးတောင်းယူနေမှာပါရုံးတော်မှာလဲကျွန်တော်ဂရုပေးပါတယ်ကျွန်တော်ဂရုတည်တဲ့အရာရှိဆရာဝန်တယောက်ပါရှူးကပါဇက်ကိုအတင်းတင်းပိတ်ထားပြီးမျက်လုံးစုံကိုမှိတ်ထားသည်သူ့ကောင်းကိုတရားရောက်ကတအားထုတ်နေသည်လားလင်းပြီးတော့တရားသူကြီးကရှူးတို့ဘက်ကိုလှည့်လိုက်သည်ရဲဘော်ရှူးတို့မိကွန်းနည်းနည်းမိမယ်သေးသေးချာချာစဉ်းစားပြီးဖြေပါဟုတ်ကဲ့ဘာကြောင့်မင်းယောက်ျားကမင်းကိုကွာရှင်းကျင်တာလဲကျမမသိပါဘူးနောက်တစ်ယောက်နဲ့ပတ်သက်မှုရှိနေတာလားအဲ့ဒါဘာကိုပြောရလဲဟင်သူ့မှာနောက်မိမတစ်ယောက်ရှိနေပြီလားသူကချောတော့သူ့မှာအများကြီးရှိမှာပေါ့မေးရကိုဖြေပါသူ့မှာနောက်မိမတစ်ယောက်ရှိနေပြီလားအဲ့ဒါကျမသေးသေးချာချာမသိပါဘူးသူပြောတော့မြို့မှာသူ့အိုးသူ့အိမ်နဲ့နေခြင်းပြီးရဲ့နောက်မိမကြောင်းတဲ့နေမှာပေါ့ဟုတ်လားဟုတ်မလားမသိဘူးနောက်ဆုံးမင်းမယ်မင်းသူ့ကိုတန်ရောစင်ရှီတုံးလားဟုတ်ကဲ့ရှီတုံးပါရှူရတူတူပြောရင်ငိုချလိုက်သည်ဒီမိကုန်းကသူ့ရင်ကိုထိသွားပုံရသည်သူ့ကိုတကယ်ချက်သလားဟုတ်ကဲ့ရဲ့တောင်းရင်ဖြေကဲရဲဘော်လင်းကောင်ခမားမှာမြို့ကမိမကြောင်းနဲ့ညားနေပြီဆိုတာဂျုံတော်ကိုဝန်ခံရလိမ့်မယ်လုံးဝမဟုတ်ပါဘူးအဲ့လိုမိမမျိုးကျွန်တော်မှာမရှိပါဘူးကောင်းပြီအဲ့လိုမိမမျိုးမရှိတော့တရားမဝင်ဇာလံတဘို့တော့ရှိနေပြီမဟုတ်လားမရှိပါဘူးဒါဆိုခမားကဘသူနဲ့အိုးအိမ်တည်ထောင်ပါလေယောက်ျားတည်အောင်လေလားမဟုတ်ပါဘူးခင်ဗျာ။တငယ်ချင်းမိန်းကလေးနဲ့ပါ။သူ့နာမည်ကဘာတူလဲ။ရဲဘော်တရားသူကြီးမင်းခင်ဗျာ။အဲ့ဒီမိကွန်ကအမှုနဲ့ဆိုင်ပါသလား။သိမ့်ဆိုင်တာပေါ့။ရုံးတော်ကခင်ဗျားတို့အကြောင်းလေ့လာပြီးမှခင်ဗျားအမှုကိုစဉ်းစားနိုင်မှာပေါ့။သူနဲ့ဘာမှမဆိုင်ပါဘူး။ကိုကြည့်ကျွန်တော်တို့ဆက်ဆံရေးဟာရရွတ်တသားပဲ။ရဲဘော်ရဲဘက်လို့နေတာပဲ။ဒါဆိုခင်ဗျားဘာလို့သူ့နာမည်မပေးနိုင်ရတာလဲ။သူ့နာမည်ရောသူ့လုပ်ဌာနရောခင်ဗျားပေးရမှာပြောရမှာခင်ဗျားရှက်နေလို့လားတခြားဖုံးကွယ်ထားစရာအကြောင်းရှိနေလို့လားကျွန်တော်တရားသူကြီးကဖိုင်တွဲကိုပိတ်လိုက်ပြီးလင်းအဖြစ်ကိုစောင့်နေတယ်လင်းကမာနနံပြီးပြောတယ်မပြောစင်စဉ်းစားနေတရားသူကြီးကစိတ်ရှည်လက်ရှည်စောင့်နေမာနနံပြီးပေးလိုက်နေဘာဖြစ်သွားပြီလဲတရားသူကြီးမျက်နှာကိုလင်းလှမ်းကြည့်လိုက်သူ့မျက်ခွန်ထူထူကြီးတွေမျက်လုံးပေါ်တဝက်ဖုံးနေသည်ချက်ချင်းအိပ်ပျော်သွားတာမြည်ပုံလင်း
bab jo am di be, pshin de di. Nami ni mia sang ji bi jo, dia du ji di le chang shen na jang la yai. Gong mi, shesia gong na logo, kam yam lo fu su yin. Kam yai da gong to see la kong ma ma jiao fu su yin. Eri mi ma nami go kam yam bi na fu su yin. Ti mu go sasa lu ma pshito. Ke, ain bi mi sin za. Lolo se kam yam mi ma bo desa si shin di ba. Show no ga sang ji ni me. Gong ma bi kam ya, jono. Bien la gueba me. Ey me tema lani chila mea. Ey me tema lani chila mea pien lin. Tua la gue di. Shuru ga nao ma lai da di. Nyabat chirao ga tapat chen ni yue. Lin tonin tonin shao la di. Duro li mea diya yon rai den xin de zin. Bien shen ga yon bien lai. Ngan piu yon la ta ta zin lao ne sao ne. Duro la te rin kao sa li da bu ri da zin ni gu zi ni. Lin gu kwa shen guen bi la ni ye. Turuga doka bewote. Lamon and Boji beda jiga, myai. A chin nigo tain name what does it to say, yaladi. A shashi jow lonely video top. Ubi yam, namely ula. Mima go quadi nan quadu yamela. Shogjangu a trace and in a palma two. Ugo taga tobi binin and piame. Tata tuga siamasu. Benalo machi a siamaha, looked at the mave. Luo Tenga, we found that a mu mu. The Truga led to root Lemiago and Nigam Nilaido. The mu, Menjadi. A Truga, Nima, Menibego. Tuga, Luchobe. Ti Uri Yom Yoga, Baloma, Luzuma Pianamu. Tumi Maga, Jack Lit Gonlau Beshida. A Dartumi Chen now. The Pagan now be mum home. Lemianarin, do you missio? Lemiania, Gamat and Luchi, Tenjadi. Do the Shuru Yang Kiga Matin. Lanre lez a carta coma mebio. Luzu good aroma, sedari piano jadi. Tonyan linga the car chest of your can only lady. The outer secret dollars stepping chaline. Shanariga go to lay up. Malo javi, do lady who sue me. Maymatia, do yonega tolaro. Maymatia, do yonega tolaro. Majibo the two guinea to retreat like that, me lady. Quashing when I yonoga be like you. Matui wensi apala. Pine, now tap, Machuza, and call me. Pinchang at the cuckoo loma, the chanabi. Not the name of that drink, Shuru at cheer at the tins at the sound lapidy. Lay the tins up, jetty. Made to bobby boy that got piany saza. Shuru got a cuckoo yaw at our hoop jobby, can be the Samina Tony to root the tin, body. Mune dear young Quashing went down at the hoo. Shaman nigga, pay chagadi. Sanilo do shuru go sum upon and roy. Muji sisi yoma siam when nigonga. Quashing went down and gage in pity. The other jiga shuru as sisi ya. Shuru ga mimi nipia mapia naijang pian pity. Shanichi do lumiaga shuru go gruna pipi. The ayo a pin pattern, su winni jadi. Megaligo a cargo and people lay show no go down so jadi. A twitch on yenja be pity the other ji. Pinchuga, Linga, Shochabi, we went pigeon lady. Tindy, Do your mamma with it, don't not yap, chippy, don't any yachit yap, chitty. Shakulu, Poppy and the Asian Sajago, Shonoga, Shocha lady. Chowtema jammy, think good thing, pupin yammy who make chalima, pray daga, lacko of our baby, Shonogo, Chichu jaddy. Pappy Lindy, Jokjubia, Chadadi, Dishabi. Shafa looked to eat letter Piami. The rain saw my yodu and me babe, the outry butter da huda, body. Been shiny a poet at ya, Piami. Lucko did that the chama lame machalaba, the chababi. Do go a shark way on there. Not majuza here, panty the drap, chitty. You were being a been shango no one sagama jo, song pia lady. Ancient oak, but do she there? Now the name Yanni Ren, in Shima at an orginet, or than Jalayani. She wrote me, tragedy, Pima Edego, Pyongyan Jody. Oh, a cojigo, la la. Lujiga, Yamimia, Pepper, Barre, and Majigine. Contania the long water, Janzigo, Bichabi. Enga changing a colara, what, Dudley? Oh, cojiga, eh, Doga Jalo.
တလောက်ဝေးတဲ့ခကြီးကိုမြအကိုကြီးရဲ့လင်းရှိတာဟုတ်ကဲ့အဲ့တည်းမှာလင်းအကိုရံကောင်းဖြစ်သည်ဂျာကင်အင်းရှင်ဟောင်းချင်းနဲ့တရရှူးမနာကိုစီလာသည်တရားရုံးကိစ္စနဲ့လင်းရောင်းနေကြောင်းကြားသဖြင့်သူရောက်လာခြင်းဖြစ်သည်သူကဒီကိစ္စတားဖို့စိတ်ကူးထားသည်မိသားစုတစ်ခုလုံးအတွက်အနွတ်နာခံရှာခဲ့သည့်ချူရူကိုသူကညမာလေးလိုတန်ရောင်းစဉ်ရှိသည်ပြီးတော့ညီရောင်မောင်စီကလေးတွေတက်တကြားထောင်းတွေယူလာခဲ့ဖို့အစာရေးမှာသည်ဒါ၃ရက်သလုံးတန်ရှိနေရဖြစ်သည်သူတို့အများရန်ဘိုက်နာနေကြသည်ကလေးတယောက်မစင်တဲ့တွင်အယမတန်ကောင်းကြီးတွေ့သဖြင့်တန်ရှိမှန်းတေချာသွားခြင်းဖြစ်သည်တကြားထောင်းမှာတန်ချစီပါသဖြင့်တောကကလေးတွေကြိုက်ကြသည်စစ်ဆေးရုံနဲ့အခြားတန်ချစီတွေရှိပါသည်သို့သောကိုယ်ကူရာကိစ္စအတွက်လင်းကမယူလို့ယူခွင့်မရှိဟူဂျီယာကိုရောက်မှဝယ်မည်ဟုစိတ်ကူးထားသည်သို့သောတရားရုံးနှင့်ကြုံခဲ့ရသည့်အဖြစ်ကြောင့်စိတ်ရှုပ်ပြီးမေ့သွားခြင်းဖြစ်သည်အကူလုံးသူကိုမြင်မှတတိယပြီးလင်းမျက်နှာပူသွားသည်ဘလို့တောင်းမရမှမသိဖြစ်နေရှူရူကမိဘတွေနဲ့ချက်ပြုတ်နေစဉ်ညီကိုနှစ်ယောက်ရင်သေးချမ်းတောင်းရင်စကားပြောနေကြသည်ဟွာကအမေကိုကူဖို့ဖားဖူကြီးကိုဆွဲမိနေသည်လက်တစ်ဖက်ကကြံချောင်းကိုဆုပ်လျက်သမီးကိုစူနေတဲ့လင်းကြား၏ဟဲ့အလုံးလုံးလေးတို့ကြံမဆုံးနဲ့ခြားထားစမ်းမဆုပ်ပါဘူးကြိုင်ထားတာပါအမေရဲ့ကြိုင်မထားနဲ့ခြားထားခလေးကိုမစူပါနဲ့ကွာသူကြံဆုပ်ခြင်းဆုပ်ပါစေဒီတော့မှသားမိငြိမ်သွားသည်လင်းကအကိုလို့သူကိုချစ်သည်သူကများအိမ်အလုပ်တွေကိုအဖေနဲ့တူတိုင်ခံလုပ်ပြီးညီလေးကိုကြောင်းပို့ခဲ့သည်ဒီကျေးဇူးကိုလင်းမမေ့အကိုကြောင့်လင်းဆရာဝန်ဖြစ်လာတာလေသူကများမူလာရန်ကြောင်းမယ်မပြီးပါကအမရွေကြီးကြည်ပြီးလင်းစိတ်မကောင်းဖြစ်ရပြန်သည်လွန်ခဲ့သည့်အနှစ်20ကဆောက်လုပ်ရေးလုပ်ငန်းတစ်ခုတွင်ခဏဝင်လို့စဉ်မတော်တဆရခဲ့သည့်ဂျန်ယာသူ့အသက်မှာ45နှစ်သာရှိသေးတော်လဲလူကိုကြီးတယောက်နဲ့တူနေပြီသွားရီကျူကပရေနေရီတွန့်နေပြီယူနီဂျန်ပကံကိုပြန်ချရင်ရန်ကညီတော်မောင်ကိုအပြစ်တင်သည်လင်းရရှူရုနဲ့မင်းတရားရုံးသွားရင်ငါ့ကိုခေါ်ဖို့ကောင်းတာပေါ့ကွာအဲ့ကျွန်တော်ခိစားပါဗျာအဖေနဲ့အမေကမင်းကိုရှူးနဲ့ပေးစားခဲ့ကြလေမိဘတွေကိုမင်းလေးစားဖို့ကောင်းတာပေါ့ကွာမိဘစကားနားထောင်ကြလို့ကျွန်တော်ခုလိုဘဝဖြစ်ကုန်တာပေါ့ဟေးဘာလို့ဖြစ်လို့ကွာလူဆိုတာတန်ဝင်သိရတယ်လေရှူးဘက်ကဘာပြက်ကွက်တာရှိလဲတို့မိသားစုတစုလုံးပေါ်မှာသူတန်ဝင်ကြေခဲ့ရလေအဲ့ဒါကြောင့်ကျွန်တော်ပြောလိုပါရဲ့ကိုရအဲ့ဒါကျွန်တော်ကိုရကိုရာကိစ္စပါဒီလိုလည်းမဟုတ်သေးဘူးလေကွာမင်းအိမ်တော်ရဲ့ကိစ္စမိသားစုတွေအားလုံးနဲ့ဆိုင်တာပေါ့ရွာလေးကခလေးတွေကငါသားတွေကိုမင်းတို့ဦးလေးကမရနှောက်နဲ့ဆိုလို့မေးကြတယ်တဲ့တချို့ကလည်းမင်းတို့ဦးလေးမြာပူတယ်လို့မေးတယ်တဲ့အဲ့တော့ရှူးနဲ့မင်းကွာမယ်ဆိုရင်မင်းတယောက်တည်းရဲ့အရေးမဟုတ်တော့ဘူးလေအခုပြောပုံကြောင့်လင်းတယောက်အလန့်နေကြဖြစ်သွားပြီ။အော်လူတွေဟာအတော်ရဲစရာကောင်းကြပါလား။မယုံကြည်နိုင်လောက်အောင်ခင်နောက်ကြနေကြပါလား။ငါအိမ်တော်ကြီးကငါတူကြီးနဲ့ပါဆိုင်လို့လေ။ဘာဖြစ်လို့ဒီကလေးတွေအချက်ရကြရတာလဲ။မိဘတွေကဖမ်းဖို့ဆွဲတန်းရက်သွားပြီ။ဝါကိုရှူးရကတူတူပြောတန်းကြားလိုက်။တွား။နေဦးလေးကိုတွားခေါ်ကြည့်။ဘာကိစ္စပင်ရှမ်းကိုခေါ်ခိုင်းရလဲခဏနေတော့ခန်းစည်းပရိစေလေးတွေလှုပ်လာပြီးရှူရောက်လာပြီးဝတ်သားကြပကံကိုကန်လျက်ကန်လျက်ခဲအိုကြီးကိုကြည့်ပြီးအပြုံးဖြင့်ပြော၏စားဖို့အချိန်ကျပြီလေအကိုကြီးလင်းကဝိုင်ခတ်နှစ်ခွက်ထား၏အကိုရန်ကကျေးရွာဘုန်းကြီးသားရဲ့အရက်ကြိုက်တဲ့နေရာရဲ့နာမည်ကြီးသူဖြစ်သည်လင်းကအရက်နှမျိုးရှိတယ်ဘယ်ရက်တော့မလဲမေးတော့ဘာဖြစ်ဖြစ်ကွာငါဒီနေ့စိတ်သိမ့်မပါလို့ဟုပြောသည်ရှူရူကဝင်ပြောသည်အကိုကြီးအဝေးကလာရတာပင်ပန်းနေမှာပေါ့တောက်လိုက်ပါလင်းကဆန်အရက်တစ်လုံးဖောက်လိုက်သည်တောရင်မိတော့ပြဟုခေါ်သည်အရက်အကိုတက်ခွက်အပြည့်ထည့်ပြီးလင်းကသူ့တက်တော့တောက်သည်ပြီးတော့ရှူရူကဇပွဲပေါ်သို့ကြက်ဥမှုကျော်မြေပင်းတော်နဲ့ပဲသေးကျော်တွေချပေးသည်သူတို့စားတော့နေကြတော့ဟွာပြန်ရောက်လာ၏ဦးလေးပင်ရှမ်းလာပြီဟုအော်ပြောသည်ရှောက်ဖားလို့သူဝင်လာတော့လင်းကမျက်မှောင်ကျုပ်ကြည့်လိုက်သည်လက်ထဲတွင်အထုပ်ထုပ်ပါလာ၏သ
tuga siango tiada ni lasan nafsati. Mengapa aku cuci? Atau bagi cuci jauh ni ane. Shuru, pakai mana cah juga bahai. Pencahan itu kot ini ni pencahan itu ni an ane di. Aku kot tu lang kalah jam ni lah. Shuru kat pakai mana lalu cah juga bi sebab cah bi. Pencahan tu kot pibi pakai ni tu cah lor. Shuru kat lang jam pi dua. Hey, apa kau nulis ni? Bukan hidup tenang ni. Eh, apa kau nulis gua? Tengah aku tolong malah sebab kat cuci, anih yang angkang tu gua kongsi bincang aku mila. Bincang aku kongjuan jual sahaja. Pasang tu ni, aku cuma jauh lah. Jauh ni, sahur macam sahur. Jangan ada tujuh hari. Mana kau mewah lu, siapa macam tu yang ni wala lah. Sahur leh sih yang wala ya bermak sihkan dulu ya. Tapi aku kena yang nak beli ada. Tahu main ngan lara suwe. Nangannya pula ada. Kau ngau tu siapa lara view? Tuh loh itu nasi yang kau nato jamu goreng, ngejin ni mesti. Tanasi ada, kau ni di. Tuh kau kan pensiun kau mesti. Seni lara gua. Pensiun kau lemah tuh kau cipi tu boleh jalan jalan. Lengah sejen sih kau mula cawe. Tui tui xin xin guang, sa wu wang sa lai me so bi, pa zong lu gu gong ba ma sa sa lai. Ah, gai di ha, nga xa gu yong gai di guang. Xiang a tu ba za gu lan ni o bi xiu mei ni. Hua ga lan jia biu di, uji ba za di ma dui di. Ni ma ye be ma ni nai no bi. Tami hua, uji ga cha bi da yi ma li ba ye wa, tami gu xiang a lo ni ya. A gu lin. Pasang tu gua jadi sahaja muda itu cenderung ya. Anu ngah lengan gua wanita ini, lengan cenderung itu bima. Membeli lah hau jadi pensyen. Kongkwa, kongcho bima sahaja, hau itu. Lengan kongkwa, kongcho bima sahaja. Tidak kong lah, macam lepas aje. Anu lengan tu lo kongkwa bima sahaja ni, wang anu lama mati. Kelima ni pasang gua jauh ni, tu sejati pun bukan jadi huda amui ni. Lengah akongwa, kanggo cobi dale huaga matu. Pensiaga mida piku moyen, tuma dego lambaui. Tapi, wah, sahji, yang kau ni, he, sahji mau. Tapi ego tu sahem hola, ego tu pasonga sesa dah, bawa tu mien, lah tak kong sahji. Huaga amibai gua tu cak kaji di, ke, cai dua bih hola. Hua kau ni lagi, alam wang ye jai, macam elok tu ka, wen biayi. Hua kat tu uli sekarang ni nak tanda. Hua tekang kau nara, pensiang ka, nara tekang tercuit di, lengah tekang susah di. Siang kau ka, siang ni cuitro, biang bu biang lor di. Tu yang yang ang kau main langsir ya umi. Pensiang ka, siang pesi asih di biang biang bu biang di. Lengah aku lor tu ku, siang gue sakut dia kampiye. Kalau dia dah jalan nak, gua jual lagi aku. Siapa makau ni lo jenar pamla lah. Kita mesti bawa gua, menurut siapa mak lagai lah macam lo ngasla malai jawa. Jodoh apa aku? Siang apa sang gua ide cerai? Ada nyawa jenis jangan betul jalan gua thalai jai. Siang apa lagu sana bi? Ah, pasang tu sabu doa ibu gua. Shuru pedi. Penyu atau guru, lelong lo mewujud sini hanya, shuru aten matai tunawi. Pensyen pianara lenga aku lo tu gu, syarat itu layboi. Lensai tu papa lola ni, kulo jaya mama menipu ke di ma, cawi. Lukuan kan ni lo, mida pun seni lo pun lenga siang om mei. Aku gu tu mei ni ya, panah lewa. Aku gu pensyen nang korala. Begitu, ngapa ngah segubi segubau bilara? Tuhan ngah tak mesti bau, tuhan tak mesti bau. Siu ne fahku tu cocok tanya orang cerita ber. Tapi orang tuh ngah tak baca. Hup hup aja ku, ke? Tahu no? Amane keliru ku cina, nusa lagi itu biar bi no. Iba ku, minggu minggu sah no, minggu ya mana kata pukul bintang tu ber. Siang, cuaca di,
ตามมองนั้นตั้งแต่พี่ๆเช่าตัวจนพี่เลี้ยงอ่ะตั้งแต่ยี่ตัวเป็นอาจารย์พี่อากูเล่าตัวก็ไม่ได้ไม่สิจะส่งเงี้ยจีจังยี่ดีเสียงก็ประสงค์เห็นเนี่ยสาดีย่าสาวงูเปลี่ยนมีอะไรเป็นเช่นก็จะทำให้พี่บุ๋มส่งเสียทารีก็เปลี่ยนตะกี้ยี่ดีคู่เราเลยตั้งมีอยากฝากเช่นเขาจีจุดได้มาละหลังจากอ่ะจะเสียงกูเลยก้องเงินเลยเลี้ยงเนี่ยดี เสี่ยงเนี่ยเราเปลี่ยนมามีแต่ว่าจะเสี่ยงสู้กันเล่นกับคนเดียวดีตัวเสี่ยงนั่งไงทานารินทานามุพเชนเอวีเล่นสู้ยังไงดูแต่เจ้ายงอ่ะเสียบดีกองดีดูแล้วจังจ้าไรเชียร์มาละแต่ส่วนนอกพี่ต้นนักก็อันนั้นชนุไม่ยอมรับบีนี่เดี๋ยวจะสามีเจนเว่ยเล่นเนี่ยเสี่ยงสู้ดูในยอดาเสี่ยงเปลี่ยนมาตัวช่วยแกจับบีต้องแบบใครต้องอยากกวาดสีเล่นจังเลยสีดูเช่าลากแกจับดี ยังสู้กันลูกกองเต้เต้เชื่อเราจริงๆเนี่ยพี่ดิอันนั้นยังปัดถูกพนักงานสีไทยพนักงานอุตสาหกรรมเนี่ยเป้าเป็นยังไงดีกว่าไอ้ชิ้นเนี่ยชั่วโลกพาร์ทิทาร์ดิไม่มาอีกเลยอ่ะพี่มิตัวเราตาลิมฮูลานั้นท้าบุตรอายุยาวได้ไหมไม่มากะมาจากที่เก่งอามาตัวเนี่ยจะตานี่ดิขมิ้นกว่าเส้นบุกิสะปัจจุบันเฮ้เจ้ายุงอ่ะเป้ได้ดิพาร์ทิทาร์ดิเลยเปล่าฉันต้องชอบฝากคนนอกเชื่อรู้กว่าเปล่า ชงเบียร์มาทุกเจ้าเบียร์ทาร์เจ้าเบียร์ในโลกโฮลี่จิตต์ที่พิเศษของเราดิเอี้ยเสียชีวิตเขาตอนนี้เราพิจารณาไม่บ่สังเกตเห็นว่าหลังจากชาวลากันจัดมีมีกิจสังกัดตัวบ้ามาสมัยตอนที่เพื่อนเล่นเสียใจจะหัวจะว่าพิจารณาปัญญาบาลีตัวเขาเนี่ยจะคุกคุกชินีบอกยังดีถ้าน้องไม่ยืดยันตัวทนายใจขณะนั้นมาสาวองดีอันยูยังพิจารณาเลย ในยังจีจุนผิวเปล่าเปล่าเช่นนี้ดิจังงั้นก็อย่างอารมณ์ป่วยนี่ดิอันนั้นจะทำให้เราก็ลืมนาฏเพียงแต่ที่จุนเล่นนี่ดิจังนั้นได้พอลงกันแล้วเดี๋ยวมีหนุ่มนี่จ้าดิเสียงสุขะตัวรู้ก็สั่งจีบมาจีบนักตามเปล่าอีพาพิลุมีอะไรหนุ่มนี่จ้าเลยมั้งดิพงท่ามาบ่เลี้ยงอับจงบีตัวก็ secret เลยการไปได้ตัวมินิดิเนี่ย ขมิ้นพี่เนี่ยเสียทานาจูกะเดือบหนังเงี้ยมือหัวกูตีละจ้าวเลยคิดปีนี้จะดูดีกว่าสกับเปล่าเลยตีกันเลยเอ้ยยอลองเงี้ยนั่นนั่นแล้วก็ตู้ไม่มาเนี่ยกูจะตายเอ้ยไม่ก็เลยเดียวช้านี่เลยเด้งอ่ะตู้ก็ใส่จีนี่ได้ดิเสียงสุกัสกัสใส่ จะนอนตะคุบเปล่าไหมเนาะเขามีเสียงมาสู้เราเปล่าไหมมาสู้เปล่านายงานยังไม่เว้นแต่ตัวเลยเมื่อกี้เจ้าชาบิบุจะนอนรู้เสียงว่าตามไปเลยเสียงว่ามาเดียวพี่ๆตัวนายพี่ๆตัวเล็กๆเฉยมาเลยตัวก็พิจูบบ่ตัวก็งานจะพี่ๆเสียงมาเรื่อยๆก็ติงเงี้ยจ้ารอปฏิกรรมนี่ก็มานาหูเท่ากันไปบุเส้นสั้นเลยตัวก็ตั้งหลับไปเสียงมาเรื่อยๆมาช่วยส่งเลย ฉันสู้ขนาดจะไปเลี้ยงแม่นาโกลันจีนั่นเองเลี้ยงแม่นาเปียนเลยดิฉันสู้กับสับย่อยส่งเพื่อจะเอามาจ่ายได้บ้างขมิ้นตบบอลตัวเองขมิ้นปากก็อยากไปจีนอสุนิบุ๋มมันน่าเป็นสิวิชีเลี้ยงป้ามาไม่เบียวไปเนี่ยวินน่าท้องเลยดิตัวเองก็เลยตีอ่ะบอลเลยน่าเนี่ยดิเลี้ยงแม่นี่เลี้ยงกันงงจีนเลยตัวเองเนี่ยเรื่องท้องท้ายเลยดิเก๋ ขมิ้นปลุกตัวบ่อยเลยเลยไอ้กิจสมานาที่บีบีล่ะขมิ้นชอบอย่างนี้เนาะจนเราดูเนี่ยตัวเนี่ยจุบีบีสุนีบีบีตัวก็เสียหน้าบ่าวไม่ได้ไอ้พี่มาไปได้กูบอกเขาจะมาไปได้กูตัวก็กล้ามาบ่เปล่านายก็ยิ้มไม่เวก้าแล้วจะมาส่งยังบ่เลยจนเราหวังต่างตายเอามาบ่ขมิ้นหาตัวตัวกูพี่ว่าเลยรู้เว้ย ต้องรู้สึกเพ่ข้างในมันเลยชิวๆเฉยๆเพื่อมาติดใจอุณหภูมิจะค่อยๆสบายเพราะจะคุยกับชีเอ๋บ่เพียงนายงานยิ้มวิ่งกันมานาโกเสกวันสายต้องสูญเสียเช่นนั้นเช่นนี้เปล่าเลยเจ้มานาโกเส้นนั้นเส้นตัวเปียไหมเนี่ยมานาโกตักดูสัตว์ตาขยันไหมขมิ้นมานาโกเปล่าเชื่อใจสุราจะนอนตีไปอยู่ยาแต่ไม่ตะคุยกับชีเอ๋
Kamiaga, mana yet they won't chit them hoder. Did you dance up by my machine with him, eh? General party company in the net, machine go. I just say, boo, one of ya. Mana who would do letter, eh? I send me be my deja vare. General Dijanaga, come out to go, son, I'm a son, I'm a chababe. Len, a charging yanja, Tavani. Now sooner, ma, do go to Pionny, though, Saga, Piansai. General, ain't on the way. ตุ๊กก็ตามไปไม่ใช่หรอกเจ๊เกซ่าก็ตุ๊กปอมมาไม่มุติบาเลยขะมะนะลงหน้าหามิ่ญ่บาไปเลยเปียเนี่ยเอาตาทะเปลี่ยนลาแกจ้ะดิจองปะทุมาไม่เปียวโหเนี่ยเอาซะลงตะโบตุจ้ะดิณตรงเนี่ยจ้ะรอดิจองมานาก็ลิ้นโหพ่นเปียวดิดิอขွင့်อีกก็เล็ดๆมาคันเต็งอย่างเนี่ยเอาซะลงตะโบตุจ้ะดิดิปีเนเร ဝေဆိုသည့်ပုဂ္ဂိုလ်ကဩဇာတေကမအကြီးဆုံးမဟုတ်လားသူနဲ့အဆင်ပြေရင်ဟာဝင်ကိုပြောင်းဖို့လည်းအဆင်ပြေနိုင်သည်ဟာဝင်ကိုရောက်ရင်မာနအတွက်အခွင့်အလမ်းတွေအများကြီးပွင့်သွားတော်မူနိုင်ငံရေးမှုကမြောက်စားရင်မာနကဆံဝင်ဖြစ်နိုင်သည်အခြားတက္ကသိုလ်မှာဘွဲတစ်ခုခုလည်းရှားနိုင်သည်မာနအနာဂတ်အတွက်လည်းဝမ်းသာပါ၏သို့တော့ချစ်သူကိုဆွန့်လွှတ်ဖို့တွေးမိရင်တော့ရှင်နှင့်အမြခံစားရလေသည်နိုင
jangan amu nanti terle, kuku kuku topan ni. Tu mah, lahir jenis ni memang ramai aje sih ni. Mimi mangga dia tu, balak nadi dia kau lagi balai. Tapi dia ga, terang saja dia temen saya aku, nama ni nama hudi suyu gule, dari mana ni? Mana gule topan ni? Kalau pihak mahu cipta gu, temat terjadi bomyo. Tapi yang ini, senyum senyum ni lini ada kisah di bawah mana tu pihak tu. New York time, siapa yang ini memang ni kawasan bukisah lusi yang meluru gule. Nada kau soalnya le. ช่วยเอาไปบ่ายอากาศจะมีไม่ดีตลอดงานที่อายุเนี่ยมานานนั้นมีบีบุกิสากุลเลี้ยงอ่ะพี่เปล่าเลยมานานบ้ามาเปล่าแต่เอาพี่เลยนี่สิ่งที่อันตรายพี่ได้ข้างอยู่เรื่องนี้เลี้ยงอ่ะมานานก็สกนาทุเรศแต่ในที่สบายเด่นเด่นยังไปข้างเรื่องประตูมันไม่ใช่เลี้ยงอ่ะสกันใส่ก็รอพี่ตอนนี้เนาะทุกคนไม่เห็นเนาะน้องมวยเสี่ยงอันนี้ยังเนี่ย สบายเด่นเด่นเนี่ยก็ร่างกายเด็กพี่ดีกว่าเลยไม่มาเปลี่ยนเลยโอ้ตัวพ่อรู้กูว่าสารบ้ากว่ามาหน้าพี่นี่เรื่องเสียเท่านะกูกูยังสารเลยไม่มาเลยมาหน้ากูมาหน้าเท่านี้เสียตีละไอ้ลูกมาจุยบ้านเฮลี่เสียสุดแล้วก็ติดมองบุกเอาหน้าไปเขาบอกว่าวันนี้กูบุกจีจ้าลาบิสุบิเสียวันนั้นยังไม่好了 มาหน้าเมื่อเราเนี่ยเรื่องตัวดักคุยวันนี้พระเจ้าก็เอเทเทวิเศษก็สั่งสวดไปยังปารคมันเปล่าไปแค่ไหนมาทัดตัวเลยอดีเล่นภาษาฮานาเนี่ยจังยี่ดียาสีก็นานาไปทลายมุ่ยมุ่ยพิจารณ์ยังตัวเปล่าไม่ได้ด้วยเล่นนานายานเลยดีตัวต่อตัวนั้นตัวไล่มาตัวไปโอทุกข์ช่วยเมื่อนามาช่วยก็ตัวไล่เอ็งยืนยันพิเศษก็จะไป อาการมีเบิกอาสามารถเดินไปได้ไงนั่นเองที่จะมาเปลี่ยนรูปแบบของมานาโกกติไปเลยดีจิตวิญญาณก็มีอาการของที่มาปีกว่าไปก็มีอาการเสกุสละนาทางปีกว่าก็มีสวยตาบ้าง